بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وعلمنا ما ينفعنا وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين ချစ်ခင်လေးစား UD အဘာရောမိဘများညီကိုမောင်နှမများခင်ဗျအစလာမုအလေးကွမ်ဝရဟမတူလာဟီဝဘရကာတူဟူဒီနေ့မိဘများနဲ့ညီကိုမောင်နှမများနဲ့အတူညွေတင်မြချင်းတဲ့အကြောင်းအရာတစ်ခုကတော့ခ ुत ဘ atul ဂျူမအတီဘီဂေရီလ်အာရဘီယတိဂျူမအန်ကျွန်တော်တို့အပက်စင်ဂျူမအန်နေဆိုတဲ့တောက်တောက်ချာနေပေါ့နော်ကျွန်တော်တို့ဂျူမအန်နေတောက်ချာနေရဲ့ အလ္ဟုတ္တဘတ်တို့လိုကောခုတ္တဘမိန်ခွန်းကိုကျွန်တော်တို့အာရဗီမဟုတ်တော့ပါဒဇကာအာရဗီမဟုတ်တော့ပါဒဇကာမိမိရဲ့ပါဒဇကာဖြင့်မိမိရဲ့အာရဗီမဟုတ်တော့ပါဒဇကာဖြင့်ဟောကြားလို့ရပါဒလားအစ္စလာမ်တရားတော်မှာအာရဗီပါဒဇကာမဟုတ်တော့ပါဒဇကာတစ်ခုဖြင့်ချူမိုအာနီ တောက်ဂျာနီရဲ့မင်ဘော်ဘမာအယ်အီမာမူအီမာမ်ရှိဆောင်ကရောက်ရှိကြွားရောက်လာကြတော့မွ슬င်ညီနောင်များကိုဟောကြားတဲ့အစ္စလမ်တာဇနာတရားတော်မိန့်ခွန်းမှာအာရဘီဘာသာစကားမဟုတ်တဲ့မိမိရဲ့တီတမိမိရဲ့ရဲ့ရွာမိမိရဲ့အမိခင်ဘာသာစကားဖြင့်ဟောကြားခြင်းနဲ့ပတ်သက်ပြီး อิสลามดียารูมาเปလို့ရှိပါတည်းရာဘီဘာဒါဇာကာမဟုတ်တဲ့ဇာကတခုပါတာစီရက်တခုပြင်ပါเนาะဂျุมอะရ်ရဲ့မိန်ခွန်းကိုฆุตบัตุลญุมอะติญุมอะရ်ရဲ့မိန်ခွန်းကိုဟော자ရှင်းပြပိုင်ပါတလားဒီအချောညာနဲ့ပတ်သက်ပြီးတော့မျှဝေချင်းပါတယ်ဥစ္စာပထမကျွန်တော်တို့နားလေတဘောပေါအောင်ရမှာကအလ်ဖူကာဟာအူ อิสลามตะมาดัตป no ัญญาရှင်มากตญีตญุเถอรบีบาดาสกาဖြင့်จุมัวอฺရဲ့ खु ตบะห์မိန်ခွန်းစကားကို खु ตบะห์ဆိုတာကမိန်ခွန်းစကားဖြစ်ပါတယ်အဲ့တော့အယ်ဖူကာဟာဦးอิสลามตะมาดัตปัญญาရှင်มากตญีตญุเถอรบีบาดาสกาဖြင့်ဟောကြားခြင်းဒီတာဘူ၏ကောင်းတယ်လို့ตญีตญุเถဆိုတာကြာတယ်တာဘူ၏ကောင်းတယ်อรบีလို့ဟောကိုဟောရမှာဆိုတာမဟုတ်ဘူး အဲ့တော့တညီတညွတ်တဲ့ဂျိုမူအာတော့တောက်ချာနေရဲ့မိခွန်းစကားကိုအာရဘီလိုဟောပြောခြင်းညအကောင်းဆုံးဖြစ်တယ်သူတို့ကတညီတညွတ်တဲ့အကွဲလဲမရှိဘူးအကွဲလဲရှိတာကဒီအာရဘီမဟုတ်တဲ့ဘာသာစကားအနေနဲ့ပြောကြခြင်းဟောကြခြင်းပိုင်တလားအဲ့တော့ပြညတ်ချက်၃ခုအဆူ၃ခုရှိတယ်ဗောနော်နံပါတ်၁က इमाम मालिक मरथमा मालिकी मज़हब เนาะ इमाम मालिक ရဲ့မာလီကီမဇဟပ်ထံမှာမာလီကီမဇဟ်မှာဘယ်လိုပြောကြတယ်လဲဘယ်လိုဆိုထားတယ်လဲဆိုလို့ရှိရင်အာရဘီလိုဟော जा ချင်းရဲ့ပြညတ်ချက်ဒီတတ်နိုင်တော့ดูมาတာရဘီလိုဟော जा ရမယ်เนาะအာနောက်ထောင်တဲ့လူတွေအာရဘီနားလည်းမနားလည်းလေ နာထောင်နေကြတော့ပရိသက်ဒီကရဘီလိုရဘီပါတာစကားကိုနားမလဲဒီဖြစ်စေဒီရဘီလိုတတ်နိုင်တော့ဟောကြတော့သူအီမာမ်ရှေဆောင်ကရဘီတတ်တယ်ဆိုလို့ရှင်ရဘီလိုဟောကြရမယ်တဲ့ဒါကမာလီကီမဇဟပ်ထံမာလီကီရမဇဟပ်ထံပြီးတော့ဟမ်ဘလီရအစိုးတကူမှလည်းအဲ့ဒါလိုလားရှိတယ်ဒါနံပါတ်၁အစိုးပေါ့နော် နံပါတ်၁ဆိုကပြန်ပြောပါမယ်။နံပါတ်၁ဆိုကမာလီကီမဇပ်ထာမားရှီဆောင်ဟောကြတဲ့ပုဂ္ဂိုလ်ဂျူမွအန်နေတောက်ကြန်နေမိန့်ခွန်းကိုဟောကြတဲ့အီမာမ်ရှီဆောင်ကြီးအာရဘီလိုတတ်မယ်ဆိုလို့ရှင်အာရဘီလိုဟောရမယ်။အာရဘီပါဒာစကားဖြင့်ဟောရမယ်။နားထောင်တော့ပြိပ္ပ릿တ์တွေကအာရဘီနာမည်ပြီးမင်းတွေလေအာရဘီလိုဟောရမယ်တဲ့။ဒါကအီမာမ်မာလီကီမာလီကီ မဇ္ဈဘီအစူနံပါတ်၄ဖြစ်ပါတယ်တခါဆက်လက်ပြီးတော့အစူနံပါတ်၄ကအာရဘီလို့တော့ခေါ်ရမယ်အာရဘီတတ်တဲ့လူပေါ်မှာအာရဘီလို့ခေါ်ပြောရမယ်တို့တော့အကဲကြီးမြာပြဋိဒ္ဌိးနားထောင်တဲ့ပြဋိဒ္ဌိးမြာကအားလုံးအာရဘီလို့နားမလဲဘူးဆိုလို့ရှိရင်တော့တို့ရေနားလေတဲ့ ဒူရီယာမ ah ah, ja ိခင်ဇာကားဖြင့်ဟောကြားလိုရတယ်တာဟာအင်ဒါရှာဖီယာရှာဖီမဇဟမ်ဒူရီယာဆိုရီရှာဖီမဇဟဘီအစူဖြစ်တယ်ရှာဖီရဲ့မဇဟဘအစူမာဂါအာရဘီလိုဟောရမယ်တတ်နိုင်တယ်လို့တိုးတော်အကယ်၍နားထောင်တဲ့ပရိသတ်များကအာရဘီလိုနားမလဲကြဘူးဆိုလို့ရှိရင်တော့ဖြင့်ပရိသတ်ရဲ့ มี캠빠တာ zaga ဖြင့်ဟောကြားလို့ရပါ रे နဟ샤 ఫీ มัซฮับ샤 ఫీ มัซฮับอซูဖြစ်ပါ रे नंबर 3อซูกะอรบีလိုဟောကြားခြင်းດີมุสตะฮับအကောင်းဆုံးဖြစ်တယ်ပြည့်ညတ်ချက်တော့မဟုတ်ဘူး रे အဲ့တော့ इमाम होजा रेलुगा मिमी मीखेन बादा सकानेले होजा लुया बारे ते ब्यान ब्यो बामे असो नम्बर 3 गा अरबी लो होजा जिनि मुस्तहब पुकाउन्डे पिज्ञा छ र महौबु मिमी ये मीखेन बादा सका पिनले होजा लुया रे सोरे जाउदा हा इमाम अबु हनीफा ये असो फिते इमाम अबु हनीफा ये असो पिरो शफीई ये अचो पिज्ञा सिमे असो फिते အဲ့တော့ဒီအဆိုနံပါတ်3ကအမှန်ကန်ဆုံးပဲဖြစ်ပါ रे ကျွန်တော်ရဲ့ဒီခင့်မှာရှိတဲ့မျက်မှောက်ခင့်မှာရှိတဲ့ပညာရှင်များအစ္စလာမ်တာဒနာပညာရှင်များကလည်းဒီအဆိုကိုရွေးချယ်ကြတယ်အဲ့တော့ဘာဖြစ်လဲလဲဆိုလို့ရှင်အလ်ခ ुत ဘတ်မိန်ခေါ်ကြတယ်ဆိုတာကနားဒီနားထောင်းတော်သူများနားလေတဲ့ပါတာစကားဖြင့်ခေါ်ကြမှာ ရှိသော इमाम က호 जा တဲ့တေတနာ호 जा တဲ့မိန်ခွန်ကိုနားလေတဘောပေါောက်ပြီးတော့အကျိုးရရှိမှဖြစ်ပြီးအတွက်အဲဒါကြောင့်မလို့နားထောင်တော့ပြိတတ်မြန်နားလေတဲ့မိခင်ပါရာစကားပင်호 जा ခြင်းသည်အကောင်းဆုံးဖြစ်တယ်ပြုလေပြုပိုင်တယ်ဒါတိဆိုတာပို့ပြီးတော့မှန်ကန်ပါတယ်အဲတော့ဒီနေရာမှာကျွန်တော်တို့နားလေရမှာကခ ुत ဘ atul ဂျူမအာဆိုတာကမင်ဘာပေါ်မှာ इमाम က호 जा တဲ့ खुतबा ကိုစ ुरू ခြင်းဖြစ်တယ် โคดุบะมะฮ์ฮาจาห์ဖြင့်ခင်ไม่คมပြောပြောจาခင်อัยนซุนปาดาเปลี่ยนดาไม่สู้หรุไอ่ปาดาเปลี่ยนเนอะตัมานุมะห์ขึ้นมาไม่ရှိบุเนาะเอ่อตัมานุมะห์ศ็อลลัลลอฮุอะลัยฮิวะซัลลัมกะอาหรับลูมิอผิดดีด้วยตัมานุมะห์กะอาหรับลูเบฮอจาเกะราตัมานุมะห์กะอาหรับผิดดีด้วยอาหรับลูฮอจา ဘီတော်ဆာဟာဘာတဝကကြီးများနဲ့အာရဗီပြည်တွေအာရဗီနားလေကြရ í တွေအာရဗီလိုပဲတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကဟောကြားခဲ့ခြင်းဖြစ်တဲ့ဂျုံမအရရဲ့မိန့်ခွန်းစကားတော်၎င်းအလ်ရီဒိုင်းနီအစ်နကုအီဒุลဖစ်ထရီနဲ့အီဒุลအော်ဒိုဟားရဲ့ခုတ္တဘာမှာယောဘီလိုဟတ်ဂျ်ရဲ့ခုတ္တဘာမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကအာရဗီလိုပဲဟောကြားခဲ့တယ်။အဲ့တော့မိမိရဲ့မိခင်ပါတာစကားပြင်ဟောကြားလို့ ပိုင်ပါれရပါれဆိုတာက Quran အာရတော်မြတ်ကိုတော့ Arabic လို့ဖတ်ရမယ် Hadith တော်မြတ်ကိုတော့ Arabic လို့ဖတ်ရပြီးတော့ Quran အာရတော်မြတ်ရဲ့အမေဒီအသေးပဲ Hadith တော်မြတ်အသေးပဲကိုမိမိရဲ့မိခင်ပါတာစကားဖြင့်ဟောကြားခြင်းဤတာဟာဘာမှပြဿနာမရှိဘူးပြုတ်ပိုင်ပါれဘာဖြစ်လို့လဲဆိုလို့ဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်က အာရဘီလိုပြောရမယ်။အာရဘီမှာလွဲရတဲ့ချာဘယ်ဘာနဲ့လဲမှမဟောကြရဘူးဆိုတော့တာမည့်ချက်လည်းမရှိဘူး။မိန်တော်မူတာလည်းမရှိတဲ့အတွက်ကြောင့်ဖြစ်ပါလေ။အဲ့တော့ကျွန်တော်တို့ခ ुत ဘ atul ဂျူမအတ်တီလို့ခေါ်ရောဂျူမအန်ညရဲ့ခ ुत ဘဟောချခြင်းကိုမိမိရဲ့ဘာဒာစကားဖြင့်ဟောချလို့ပိုင်တလားလို့ဆိုတဲ့မိခင်ရဲ့ဖြေကတော့ပိုင်ပါတယ်။ ပိုင်တာแท้ปูပြီးတော့ก้าวเนี่ยบางทีလို့လည်းဆိုလို့ရှိရင်อาหรับน้ําမလဲတော့သူ냐ကိုอาหรับတော့ပြောပြရင်ဘာမှထိရောက်မှုမရှိဘူးအဲ့တော့နားထောင်တဲ့ပြិតတ်များရဲ့မိခင်ဘာသာစကားဖြင့်သူတို့ကိုဟောကြားသွန်သင်ဆုံးပါခြင်းကုရ်အာန်ကျမ်းတော်မြတ်အမိန့်တော်များကိုတော့အာရဗီလို့ကုရ်အာန်လို့ဖတ်မြဲဟာဒီသ်တော်များကိုအာရဗီလို့ဖတ်မြဲပြီးလို့ရှင့်ဒီအမိန့်တော်များရဲ့ အသေးပဲဟာဒီသော်များရဲ့အသေးပဲကိုကျွန်တော်တို့ကဟိုလာမိမိပါတာစကားပြင်ပါတာပြပြပြီ आ, းတော့မိန်ခွန်စကားဟောကြမယ်ဆိုလို့ရှိရင်ဒါကပို့ပြီးတော့ထိရောက်ပါတယ်ဒါခုတုဘရဲ့အဓိကအီရချ်ဖြစ်တယ်ခုတုဘသွန်ဆိုတာကမိန်ခွန်မိန်ခွန်ရဲ့အဓိကအီရချ်ပဲဖြစ်ပါလေအဲ့တော့အလ္လာဟူရှင်မြတ်ကတမန်တော်တိုင်းတမန်တော်တိုင်းကိုဆေလွတ်တဲ့အခါမှာယက်ယွာတေဒ် တခုတူဈေးလို့တဲ့အခါမှာအဲ့ဒီယေရွာတေတာရဲ့ပါတာစကားဖြင့်ဈေးလုခဲ့ခြင်းဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်ကုရ်အာန်ကျမ်းတော်မြတ်ထဲမှာဆူရာတူဣဗရာဟိင်အာယတ်တော်၄မာအောလောရှ်မြေကအီကေရူမ့်ကြတော်မူထားပါလေအာအူဇူဘီလဟီမင်ရှိုင်တာန်ရဂျိမ်ဝမာအာရဆိုင်းနာမင်ရဆူလင်အီလာဘီလီဆာနီကောမီဟီလီယူဘိုင်းနာလဟွန်အဒီဘေက မုတ်ချက်ငာရှင်မြည်ဒီတမန်တော်တိုင်းတမန်တော်တိုင်းကိုဆေလွတ်ခဲ့တာမှာတွေ့ရဲ့လူမျိုးတွေ့ရဲ့လူထုပြောတဲ့ဇ가ပါတာဇ가ဖြင့်ပဲဆေလွတ်တော်မူခဲ့တယ်တဲ့လီယိုဘက်ယင်းနာလဟုံတမန်တော်လည်းထိုတမန်တော်ကထိုအမျိုးသားများကိုသူတို့ရဲ့ဇ가သူတို့နားလေတဲ့ဇ가ဖြင့်ပါတာဇ가ဖြင့်ရှင်လင်းတုံတင်ဆုံးမှပြတာနိုင်မှာဖြစ်တယ်ဒီတော့ကြောင့် sahaba tawaqqi ji mya le ara mahou daw nei mi mya go islam da na pyan bwa yauk shi khe de kha ma passion lu myo ri yaw ma lu myo ri ka islam da do mwe yauk la ja de hm mwe yauk la ja de kha ma le arab lo haw pyaw pi do pi do di bada pyan ni ne bada pyan si khe ya de a lo chano lo khutuba khutubatul jumu'ah tawcha ni ye khutuba main khon saka hojachin ko arabilo ho nai lo da akaw song be pi lo adikha ga na thong de pridayat mya phit de na thong de pridayat mya ga arabino na le de to mo amya zu ga na le de so shin arabilo ho ja me arabilo na ma le wu so shin lo phyin pridayat mya na le de မိခင်ပါတာစကားပြန်ဟောကြားခြင်းသည်ပြုတ်ပိုင်ပါれပို့ပြီးတော့မှထည့်เอาပါတယ်။နောက်ပါကြောင့်လည်းဆိုလို့ရှိရင် आरबी လိုပဲဟောကြားမယ် आरबी မဟုတ်တဲ့ပါတာစကားပြန်မိတိပါတာစကားပြည့်မြာမှဟောကြားရဘူးဆိုတဲ့တာမည့်ချက်လည်းဟာဒီတော်မှမှရှိတဲ့အတွက်ကြောင့်ပဲ။ ملا شيတဲ့ والله سبحانه وتعالى اعلم وصلى الله على رسولنا محمد وعلى اله وصحبه اجمعين والحمد لله رب العالمين سبحانك اللهم وبحمدك اشهد ان لا اله الا انت استغفرك واتوب اليك السلام عليكم ورحمه الله وبركاته